အားလုံးဝမင်္ဂလာပါဗျာကျွန်တော်ကတော့ Noble ပါဗျာဒီဗီဒီယိုမှာတော့ကျွန်တော်တကယ်ကျွန်တော်ကို PUBG Mobile ဘက်ကနေဒီနေ့ event အသစ်တစ်ခုထွက်ရှိထားတာရှိပါတယ်ဗျာ Tiny Fan Wall ဆိုတဲ့ event ပဲဖြစ်ပါတယ်ဒီ event မှာကြည့်မယ်ဆိုရင်တကယ်ကျွန်တော်ဟိုအနေနဲ့တော်တော်လေးကိုလွယ်ကူတဲ့ mission တွေဆော့ပြီးမှဒီမှာကျွန်တော် Supply Crate Coupon Scrap တို့ AG Currency တို့ Classic Crate Coupon Scrap တို့နောက်တစ်ခုကဒီမှာကျွန်တော် Insert Wood ဆောင်ကိုလည်း Time Limited နဲ့ရရှိမှာပဲဖြစ်ပါတယ်ဗျာဒီ event နဲ့ပတ်သက်ပြီးကျွန်တော်ဒီဗီဒီယိုမှာဖော်ပြပေးသွားမှာဖြစ်တဲ့အတွက် video လေးကိုအစအဆုံးကြည့်ဖို့တိုက်တွန်းလိုပါတယ်ဗျာကဲဒါဆိုကျွန်တော်တို့အချိန်လေးမစွဲ video လေးကိုစလိုက်ရအောင်ဗျာimpressive okay ဒါဆိုကျွန်တော်ပထမအဦးဆုံးတကယ်ကျွန်တော်အနေနဲ့ညာဘက်အချင်း event section poster မှာကြည့်မယ်ဆိုရင် tiny fan wall ဆိုရင်မှ event အသစ်တစ်ခုကိုတွေ့မြင်ရမှာဖြစ်ပါတယ်ဒီ event နဲ့ဝင်ပေးပါဗျာဒီလို interface ကိုတွေ့မြင်ရမှာဖြစ်ပါတယ်ကြီးရတဲ့ပုံစံတော်တော်လေးကိုရှုပ်တလို့လို့နေတိုင်းမှာကျွန်တော်တော်တော်လေးကိုလွယ်ကူရိုးရှင်းပါတယ်ဗျာဒီ event ရဲ့အချင်းကိုကြည့်မယ်ဆိုရင်တော့16ရက်6လအနေနဲ့ရက်9လအထိတွားမှာပဲဖြစ်ပါတယ်ဗျာ question mark မှာနေလိုက်မယ်ဆိုရင်ဒီ event နဲ့ပတ်သက်ပြီးစီးမျက်စိကန်တွေဖော်ပြပေးထားတာရှိပါတယ်တကယ်ကျွန်တော်အနေနဲ့ဖတ်လို့ရပါတယ်ဗျာကျွန်တော်ကတော့ဖတ်ပြီးသွားပြီဆိုတော့တကယ်ကျွန်တော်လုံးဝအလွယ်ကူဆုံးရိုးရှင်းဆုံးနည်းလမ်းနဲ့ကျွန်တော်ရှင်းပြပါမယ်ဗျာဒီ event မှာဘာလို့ဖွင့်လို့လဲဆိုတော့တကယ်ကျွန်တော်တို့နေရ wildlife တွေကျွန်တော်စုရမှာဖြစ်ပါတယ်အဲ wildlife တွေကျွန်တော်ဘယ်ကနေရရှိမလဲဆိုတော့သူကအမြင်နဲ့ဒီမှာကျွန်တော်ဘယ်ဘက်ချက်မှကြည့်မယ်ဆိုရင် mission 3ခုစီဖော်ပြပေးသွားမှာဖြစ်ပါတယ်ဒီကကျွန်တော် mission တွေဆော့ရင်မှာ wildlife တွေစုရမှာပဲဖြစ်ပါလိမ့်ဗျာ okay ဒါဆိုကျွန်တော် mission တွေကိုကြည့်မယ်ဆိုရင် login ဒီကကျွန်တော် event မှာ login ဝင်လိုက်တာနဲ့ wildlife တစ်ခုကိုရရှိမှာဖြစ်ပါတယ်နောက်တစ်ခုက complete one classic mode matches ဒါတော့ဘာလဲဆိုတော့တကယ်ကျွန်တော်နေ classic mode မှာတပွဲဆော့ရဆိုရင် wildlife တစ်ခုကိုရရှိမှာဖြစ်ပါတယ်နောက်တစ်ခုကိုကြည့်မယ်ဆိုရင် traverse activate the transporter s and insert toy one time ဒါဘာပြောရလဲဆိုတော့တကယ်ကျွန်တော်နေ Erangel မြေပေါ်မှာ insert toy mode ကိုဆွဲရမှာဖြစ်ပါတယ်အဲ့မှာ insert ပိုးကောင်ဖြစ်ပြီးမှတကယ်ကျွန်တော်တဏီအားနေတဏီအားကျသွားတဲ့အရာပေါ့ဗျာဒီကကျွန်တော် transporter ကိုတစ်ခါကျွန်တော်အသုံးပြုရမှာပဲဖြစ်ပါတယ်ဗျာဒါဆိုကျွန်တော်ဒီ mission ကလည်း complete ဖြစ်သွားပါလိမ့်မယ်ဗျာအဲ့လိုပုံစံနဲ့တကယ်ကျွန်တော်နေသူကအမြဲတမ်း mission တွေဖော်ပြပေးထားမှာဖြစ်ပါတယ်ဒီမှာသူဖော်ပြပေးထားတဲ့ mission တွေဆော့ရင်မှတကယ်ကျွန်တော်ဒီကကျွန်တော် wildlife ကိုစုရမှာပဲဖြစ်ပါတယ်ဗျာ okay ဒါဆိုကျွန်တော်ဒီမှာကြည့်မယ်ဆိုရင်ကျွန်တော်ကတော့ mission တစ်ခုဖြည့်ပြီးသွားပြီဖြစ်ပါတယ်ပထမတစ်ခုကတော့ login ပေါ့ဗျာဒီမှာကျွန်တော် please ဆိုတာနေလိုက်ပါမယ်ဒီလိုပုံစံတွေ့မိမှာဖြစ်ပါတယ်တကယ်ကျွန်တော်နေကြိုက်တဲ့တစ်ခုကို collect လုပ်ရင်မှ okay ဆိုတာပေးလိုက်ပါဗျာ okay ဒီမှာကျွန်တော်ထပ်တစ်ခါ okay ပေးလိုက်ပါမယ်ဗျာနောက်တစ်ခုကိုကြည့်မယ်ဆိုရင်လည်းကျွန်တော် mission complete လုပ်ပြီးသွားပြီဖြစ်ပါတယ် please ဆိုတာနေလိုက်ပါမယ်တကယ်ကျွန်တော်နေကြိုက်တာတစ်ခုရွေးပါပြီးရင်ကျွန်တော် okay ဆိုတာပေးလိုက်ပါဗျာ okay ဒါဆိုတကယ်ချင်းနေအားလုံးပဲမြင်တဲ့အတိုင်းအောက်မှာပေါ့ဗျာဒီမှာကျွန်တော်နှစ်ခုဖြစ်သွားပြီဆိုရင် AG currency 50ကိုရရှိမှာဖြစ်ပါနောက်တစ်ခု5ခုဖြစ်သွားပြီဆိုရင်ဒီကကျွန်တော် supply crate coupon scrap 5ခုကိုရရှိမှာဖြစ်ပါတယ်6ခုရောက်သွားတယ်ဆိုရင်တကယ်ချင်းတော့ဒီက paint ကိုရရှိမှာဖြစ်ပါတယ်ဒီမှာနောက်တစ်ခုကိုကြည့်မယ်ဆိုရင် 12 ခုရောက်သွားတယ်ဆိုရင်တော့ classic crate coupon scrap 5ခုကိုရရှိမှာဖြစ်ပါတယ်နောက်တစ်ခု15ခုရောက်သွားတယ်ဆိုရင်တော့ဒီကကျွန်တော်ကြည့်မယ်ဆိုရင် simple insert headpiece ပေါ့ဗျာဒီကကျွန်တော် head gear ကို9ရက်အတွင်းရရှိမှာဖြစ်ပါတယ်နောက်တစ်ခုကတကယ်ချင်းတော့အနေနဲ့ဒီမှာကျွန်တော်20ခုပြည့်သွားတယ်ဆိုရင်တော့ဒီကကျွန်တော် simple insert set wood ဆိုတော့ဒီမှာကျွန်တော်9ရက်အတွင်းရရှိမှာပဲဖြစ်ပါတယ်ဗျာ okay ဒါဆိုကျွန်တော်ဒီမှာကြည့်မယ်ဆိုရင်တော့ကျွန်တော် mission 2ခုပြည့်ပြီးမှဒီမှာကျွန်တော်2ခုရရှိသွားတာဆိုတော့ဒီမှာသူဖော်ပြပေးထားတာရှိပါတယ် AG currency အခု50ကိုရရှိသွားပြီပဲဖြစ်ပါတယ်ဗျာကျွန်တော် okay ဆိုတာနေလိုက်ပါမယ်ဒီအနောက်မှာကြည့်မယ်ဆိုရင်လည်းတကယ်ချင်းတော့ဒီလိုပုံစံ interface ကိုတွေ့မြင်ရမှာဖြစ်ပါတယ်လက်ရှိမှာတော့ကျွန်တော်ဘာမှလုပ်လို့မရသေးပါဘူးကျွန်တော်ခုန collect လုပ်တဲ့အရာနဲ့လည်းဒီမှာကျွန်တော် decoration လုပ်လို့ရမှာပဲဖြစ်ပါတယ်ဗျာ okay ဒီလိုပုံစံနဲ့ကျွန်တော်ဒီ event ကသွားတာဖြစ်ပါတယ်တကယ်ချင်းတော့ကျွန်တော်ဖော်ပြပေးတဲ့အတိုင်းပဲဒီမှာကျွန်တော်အမြဲတမ်း mission ဖော်ပြပေးသွားမှာဖြစ်ပါတယ်ဒီ mission ကျွန်တော်3ခုကို complete လုပ်ပါဒီလိုမှာကျွန်တော် wildlife အရေးအတွက်တူးသွားတာနဲ့အများသူဖော်ပြပေးထားတဲ့ reward တွေကိုရရှိမှာပဲဖြစ်ပါတယ်ဗျာ outfit ကိုတော့ကျွန်တော်အပိုင်ရရှိမှာမဟုတ်ပါဘူး9ရက်အတွက်ရရှိမှာပဲဖြစ်ပါတယ်ဗျာဒါပေမဲ့လည်းကျွန်တော်ဒီမှာကြည့်မယ်ဆိုရင် supply crate coupon scrap 5ခုနဲ့နောက်တစ်ခါ classic crate coupon scrap 5ခုကိုရရှိမှာပဲဖြစ်ပါတယ်ဗျာတော်တော်လေးကိုကျွန်တော်လွယ်ကူတဲ့ event ပဲဖြစ်ပါတယ်ဗျာ okay ဒါဆိုတကယ်ချင်းအားလုံးအနေနဲ့ပေါ့ဗျာဒီကကျွန်တော် tiny fan wall event နဲ့ပတ်သက်ပြီးမှကျွန်တော်တော်တော်လေးကိုနားလေသဘောပေါက်သွားပြီလို့ကျွန်တော်မျှော်လင့်ပါတယ်ဗျာဒါဆိုရင်ကျွန်တော်ဒီ video လေးကတော့ဒီလောက်ပါပဲဗျာတကယ်ချင်းအားလုံးအနေနဲ့ဒီ video လေးကိုနှစ်သက်မယ်လို့လည်းကျွန်တော်မျှော်လင့်ပါတယ်ဗျာအခုလို video ကြည့်ရှုပေးတဲ့တကယ်ချင်းအားလုံးကိုလည်းကျွန်တော်ထူးပင်ကျေးဇူးတင်ရှိပါတယ်ဗျာ